Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့တောက်ဆုတ်ထားတဲ့သူလေးတွေအတွက်အတွင်းသားနူဤပြီးတော့ပြေခုံကျွတ်ကလေးနဲ့ချိုးဆိုင်ပြီးတော့အရန်ကိုစားလို့ကောင်းတဲ့ငပြောတိအမှတ်ကျော်အလွယ်ပြုလုပ်နေလေးကိုလာပြရပြတာဖြစ်ပါတယ်ပထမဆုံးပကံတလုံးထဲကိုဆံမုတ်ဒီဟင်ခက်တဲ့စုံချီနဲ့သုံးစုံစာကိုထည့်ပေးလိုက်ပါတယ်ပြီးတော့အချော်ချော်တဲ့မုတ်ကိုဟင်ခက်စုံချီနဲ့နှစ်စုံစာကိုထည့်ပေးလိုက်ပါတယ်ရှင်အဲ့ဒါတော့ကတော့စားလက်ဖက်ရည်စုံနဲ့တစုံစာလောင်းနဲ့တခြားထမင်းစာစုံနဲ့လေးစုံနဲ့တဝက်စာလောက်ကိုထည့်ပေးလိုက်ပါတယ်။ပြီးရနဲ့နည်းနည်းလေးနှက်သွားအောင်ပေါ့နော်ခဏလောက်ဝင်ထားပေးလိုက်ပါတယ်ရှင်။ဒီငပြောကြော်လေးရဆိုလို့ရှိရင်ထိုင်းမှာဆိုလို့ရှိရင်နေရာတော်တော်များများမှရောင်းကြရတယ်ပေါ့နော်အရင်လဲရောက်ကောင်းကြသလိုစားလို့လည်းအရင်ကောင်းပါတယ်။သူကချိုချိုဆက်ဆက်လေးနဲ့ပေါ့နော်။ပြီးရနဲ့ရေကိုနည်းနည်းချင်းစီထည့်ပြီးတော့မှွေသွားပေးလိုက်ပါတယ်။ဒီမှာဆိုလို့ရှိရင်ဖြိုထက်သွားလိုက်တာ3ခေါက်ရှိတယ်ပေါ့နော်စုစုပေါင်းဆိုလို့ရှိရင်350မီလီလီတာရှိပါတယ်ရှင်ဖွင့်သွားလိုက်ရေကိုထက်သွားလိုက်ပေါ့နော်ပြီးရင်တော့ဖြိုလို့တမထွားအောင်တေချာလေးဝင်သွားပေးလိုက်မယ်အားလုံးနှက်နေပြီဆိုလို့ရှိရင်တော့သူ့တဲကိုနန်းဖြူလေးကိုဒီထမင်းစာစုံနဲ့နှစ်စုံနဲ့တဝက်စာလောက်ကိုထည့်ပေးလိုက်ပါတယ်ပြီးတော့ချစ်ထားပေးတာအုံတီလေးနေငယ်ကိုထည့်ပေးလိုက်ပါတယ်ရှင်ပြီးရနဲ့တမထွားအောင်ပြန်ပြီးတော့ဝင်ထားပေးလိုက်ပါတယ်ဒီငပြောကြော်ရဲ့အဓိကဆိုက်ဆိုက်လေးနဲ့စားကောင်းတဲ့လှုပ်ဝက်ချက်ကဒီအုံသီးချစ်လေးထက်ဟာလို့ပေါ့နော်မုံနှင်းလေးရတော့ဒီနေထားလေးပေါ့နော်ဖြိုဖြိုထားတဲ့မုံနှင်းလေးရတော့တအားလည်းမပြည့်အားလည်းမကျဲနေထားလေးပဲဖြစ်ပါတယ်ပြရတဲ့ဒီငပြောသစ်တစ်ဖေးကိုအခွန်နွားပြီးတော့တလုံးမှာဒီလိုမျိုးသုံးစိတ်လေးတွေစိုက်ထားပေးလိုက်ပါတယ်ငပြောသစ်ရဖြိုမှရတဲ့သေးလေးပဲပေါ့နော်ဖြစ်နိုင်တော့ငပြောသစ်ခက်ကြီးကြီးလေးကိုကြော်ရင်တော့ပို့ပြီးတော့လှပါရရှင်အခုဖြိုးလို့နေတဲ့နေရာမှာငပြောသေးရဒီလိုမျိုးငပြောသေးဆိုလို့ရှိရင်ရှားရခတ်တယ်ပေါ့နော်ငပြောသေးအသေးလေးတွေပဲရှိတယ်ငပြောသေးကိုကြတော့ဖြိုးတစ်ဖီးလုံးလုံးကိုလှိထက်ပစ်ထားလိုက်ပါတယ်ပြရနဲ့အตาလေးတမတော်အောင်ပေါ့နော်နေထားပစ်လိုက်ပါတယ်ရှင်ဒီလိုမျိုးနှက်တော်အောင်ပေါ့နော်ပြီးရင်တော့ဖြိုးလို့စပီးတော့ကြော်ပစ်လိုက်ပါမယ်နော်အရင်ဦးဆုံးဒီစီပူပူအိုးထဲကိုစုံမရွက်လေးနှဲငယ်ကိုထည့်ပစ်လိုက်ပါတယ်ဒါကကြတော့အနက်လေးမှုစင်းရတော့ပေါ့နော်မရှိရင်မထည့်လိုက်ရပါရှင်ကဲပြီးရင်တော့ဖြိုးတို့ငပြောသေးကိုထည့်ပြီးတော့ကြော်ထားပစ်လိုက်ပါမယ်နော်ဒီဆုံးမရလေးပါတော့လေအနက်လေးရမှုမှုလေးနဲ့ပို့ပြီးတော့စားကောင်းပါတယ်ဖြိုးကတော့ကြော်တဲ့ချိန်မှာမီးအလဲလဲနေထားလေးနဲ့ပဲကြော်သွားပစ်လိုက်ပါတယ်တစ်ခုနဲ့တစ်ခုမကပ်ရအောင်လဲဒီလိုမျိုးပေါ့နော်အသာလေးခွာထားပစ်လိုက်ပါတယ်ရှင်ကပ်ပြီးနော်ဖြိုးတို့နည်းနည်းပါးပါမှွေပြီးပေါ့နော်နည်းနည်းပါးပါဟိုဖက်တစ်ဖက်ပြန်လှန်လှုပ်ပြီးတော့ဖြိုးတို့ရဲ့ကပြောကြော်လေးကရှေဝါးရေးရံလေးတန်းလာတဲ့အထိကြော်သွားပေးမှာဖြစ်ပါတယ်ကြော်သွားတဲ့ချိန်မှာလည်းဖြူကဒီလိုမျိုးလေးမှွေသွားပစ်လိုက်ပါတယ်ဟိုဘက်ဒီဘက်လေးပြန်လှန်လေးလုပ်ပြီးပေါ့နော်ဒီငပြောကြော်လေးရဆိုလို့ရှိရင်ရက်သားလိုက်ကောင်းတယ်ပြီးတော့အများကြီးလည်းရတယ်ပေါ့နော်ကုန်းကြလည်းတက်တာပါတယ်ဘာဝင်တဲ့ပစ္စည်းတွေအများကြီးမရှိတော့လေကဲဖြူတို့ကြော်သွားရင်ကြော်သွားရင်လည်းဖြူတို့ရဲ့ငပြောကြော်လေးကဒီလိုမျိုးရှူဝိုင်းရံလေးတွေတန်းနေပြီဆိုလို့ရှိရင်တော့ရပါပြီနော်ဒီနေ့ဟာလေးဆိုလို့ရှိရင်တော့ကျက်ပါပြီရှင်တက်ပြီဆိုလို့ရှိရင်တော့ဖြိုးလို့ဆက်ထုတ်မယ်ပြီးရင်တော့ဆစ်ဆစ်ပေးထားလိုက်ပါမယ်နော်ကျန်နေတဲ့ဟာလေးတွေကိုလည်းဒီတိုင်းလေးပဲကြော်တော့ပေးမှဖြစ်ပါတယ်ဒါကတော့ဖြိုးငပြောသည့်အဖီသေးလေးတစ်ဖီးကိုကြော်ပြီးလို့ရလာတဲ့နေထားလေးပဲဖြစ်ပါတယ်သူဟာအများကြီးရတယ်ပေါ့နော်အနက်လေးရလည်းအရန်မွှေးတယ်ပြီးတော့အရန်လည်းစားကောင်းပါတယ်ရေခုံကျွတ်ကျွတ်ကလေးနဲ့ပေါ့နော်အတွင်သားနုနုလေးနဲ့ကဲခုဆိုလို့ရှိရင်တော့အကုန်ကြတတ်တာပြီးတော့စားလို့အရန်ကောင်းတယ်ဖြိုးတို့ရဲ့ငပြောကြော်လေးကတော့စားဖို့အဆက်သဖြစ်နေပါပြီရှင်စားလို့လည်းအရင်ကောင်းပြီးတော့လုံနေလေးကလည်းအရင်လွယ်ကူတာမို့ဒီဗီဒီယိုလေးရအားလို့တွဲအဆက်ပြေမလို့ဖြစ်နေပါရှင်။ကဲဒီနေ့ရဲ့ဗီဒီယိုလေးရတော့ဒီလိုပါပဲနော်။ချွေးတွေဖိတ်လို့လည်းအပိတ်ချပါအောင်လို့ပြောချင်ပါတယ်။နောက်ထပ်လည်းလွယ်ကူရရှိတဲ့ဗီဒီယိုအသစ်လေးတွေအများကြီးတက်တော့ဖို့ရှိပါရှင်။တကယ်လို့ဒီဗီဒီယိုလေးကိုစိုက်နှစ်သက်ရင်ဒီနေ့လေးတိုက်လည်းလွတ်စားနေပါရဲ့နော်။ကဲဒါဆိုရင်ဖြိုးနဲ့ဗီဒီယိုတက်တော့ပြန်ဆက်ရမယ်နော်။အားလို့ bye